ကဲအဲ့တော့အဲ့တော့ဒီဥစ္စာကတော့ငါတို့ကဒီမှာဆိုလို့ရှိရင်ဟလာဒီမှာဆိုရင်နံပါတ်စဉ်1နေပြီးတော့30ဒီနံပါတ်စဉ်တက်ထားတယ်ဟုတ်ပြီနော်1 30ဒီတက်ထားတယ်အဲ့တော့ဒီ1နေပြီး30ဒီရဲ့အဲ့ကြောင့်ဒီအောက်မှာလည်းဒီရေးထားတယ်1 2 10ဆိုပြီးတာတို့လားဟုတ်တယ်ဒါဆိုရင်1နေပြီးတော့30ရဲ့စုစုပေါင်းကဒီလောက်ရှိတယ်တို့တက်မှတ်ထားတယ်ဟုတ်ပြီနော်နောက်တစ်ခါ71ကနေပြီးတော့20ထိနော်71ကနေပြီးတော့20ထိဒီရဲ့တူတဲ့စုစုပေါင်းကဒီလောက်ရှိတယ်ဟုတ်ပြီနော်တစ်ခါ21ကနေပြီးတော့တို့30ထိကတူတဲ့ကဒီလောက်ရှိတယ်အဲ့တော့ခုန1 1 your time 71 နေပြီးတော့20ပြီး20နဲ့30ရဲ့စုစုပေါင်းကြတော့ဒီမှာငါတို့ဩဆိုပြီးတော့ရဲ့တူတယ်ဆိုပြီးတော့ပေါင်းပေးထားတယ်ဟုတ်ပြီနော်အဲ့တော့ဒါကငါတို့ဒီလိုနံပါတ်စဉ်လေးနဲ့ပဲတို့အသုံးချရင်လည်းချလို့ရတယ်တစ်ခါတလေမှာဟိုလနဲ့ပေါ့နော်ဥပမာတစ်လပိုင်းနှစ်လပိုင်းသုံးလပိုင်းအဲ့လိုမျိုးကြီးလေလရဲ့ဟိုဥစားပေါ့စုစုပေါင်းနော်စုစုပေါင်းရဲ့ဟိုဘယ်လိုပြောမလဲအမှားဆိုလို့ရှိရင်ကွာအာဒီ1နေပြီးတော့ဒီတန်းလေးကိုကွာဒါတလားလို့တတ်မှတ်ထားလိုက်နော်ဒီတလားရဲ့စုစုပေါင်းပေါ့ဒါဟုတ်ပြီနော်တခါစက္ကန့်နဲ့20ကျတော့ဒါ2လပိုင်းရဲ့2လပိုင်း2လပိုင်းရဲ့စုစုပေါင်းဒါအဲ့လိုတတ်မှတ်တာအဲ့တော့ငါတို့ကအိတ်ဆယ်မှာကငါတို့ကဒီလိုရိုက်သွားတယ်ရိုက်သွားတဲ့အချိန်မှာငါတို့ကဒီအပေါ်အဟောင်းကိုပြန်ကြည့်ကျင်နေဆိုရင်တို့ကဒီကောင်ရင်းနဲ့နော်အတူအလျှော့လောက်ပြီးတော့ကြည်နေရတယ်ဟုတ်လားတကယ်ငါတို့ဒီမှာကွာအောက်မှာတို့စီးရင်လောက်ပါတယ်စီးလောက်ရချိန်မှာဟိုတလပိုင်းဟိုနှစ်လပိုင်းဟာတွေငါတို့မမြင်ရဘူးဟုတ်လားဒီမှာတော့အခုမှအာ1 ရော30ထိငါတို့မတွေးရဘူးဟုတ်ပြီနော်1 30ထိမတွေးရဘူး71ကနေ20တောင်မှဒီလောက်ပဲတွေးရတယ်နော်ဒီလောက်ပဲတွေးရတယ်21ကနေ30ကျတော့ဒါတော့တွေးရတယ်ပေါ့နော်တို့အောက်မှာအများကြီးရှိသေးတယ်ဆိုရင်ဒီ21နဲ့ဒီ30လဲတွေ့ရမှာမဟုတ်ဘူးဟုတ်လားတွေ့ရမှာမဟုတ်ဘူးလားဆိုရင်လည်းအဲ့လိုလဲပေါ့နော်တလားပိုင်းဟာတို့မတွေ့ရအောင်တလားပိုင်းဟာတို့မတွေ့ရအောင်တွေ့ရဖို့အတွက်ကိုတို့ဒီမှာပြန်ပြီးတော့စွဲတင်စွဲရှားလုပ်ပြီးတော့တို့ကြည့်မှရမယ်ဟုတ်လားအဲအဲ့တော့ငါတို့ကအဲ့လိုမျိုးကြည့်ရဖို့အတွက်ဆိုလို့ရှိရင်အာပြောလို့ရှိရင်နည်းနည်းရှုပ်တယ်ပေါ့ကွာကြည့်ရတာတိုက်ဘူးကမဖြစ်ဘူးပေါ့အဲ့တော့ငါတို့ကကိုကြည့်ကျင်တဲ့ဟာလောက်ကိုပဲကိုကြည့်ကျင်တဲ့အပိုင်းကိုကိုမြင်နေရမြင်ကျင်တယ်ပေါ့ကွာဟုတ်လားမြင်ကျင်တဲ့ဆိုရင်ဒါဆိုရင်ငါတို့ဒီ1နေပြီးတော့เนาะအဲ့ဒီ1နေပြီးတော့ဒီ30ကြီးကိုငါတို့ဆက်လက်ထားလိုက်เนาะ1နေပြီးတော့30ကြီးကိုဆက်လက်မယ်ဆလပ်ပြီလားဆလပ်ပြီဝိုင်းငါတို့ဒီမှာ data ဆိုတဲ့ menu ကိုတွား data ဆိုတဲ့ menu ကိုတွားပြီးဝိုင်းလားတွားပြီးဝိုင်းရင်အဲ့ဒီနေရာမှာငါတို့ဒီမှာဘာတွေးမလဲဆိုရင် group တွေ့ရနော်အဲ့ဒီ group လေးကိုငါတို့တစ်ချက်နှိပ်လိုက်တို့ဒီကနေဆက်လက်လိုက်နော်တို့ဆက်လက်တာမှာပါဒီ1နေပြီးတော့ဒီ30ဒီဒီလိုဆက်လိုက်သူရဲ့ဒီနံပါတ်စဉ်ကိုပြောရမှာမဟုတ်เนาะဒီဘေးက1နေပြီးတော့ဒီ30ဒီဘူးဆက်လိုက်ဆက်လိုက်ပြီးတော့တို့ဒီမှာရှိတဲ့ group လေးကိုနှိပ်နှိပ်ယူလိုက်လားနှိပ်ယူလိုက်တခါ71ကနေပြီးတော့เนาะ71ကနေပြီးတော့20ကြီးကိုလည်းတို့အဲ့လိုမျိုးဆက်လက်မယ်71ကနေ20ကြီးကိုလည်းအဲ့လိုမျိုးဆက်လက်မယ်ဆက်လက်ပြီးတော့တခါ group လေးကိုပဲပြန်နှိပ်မယ်နှိပ်ပြီလားတခါဒီ21ကနေပြီးတော့30နော်အဲ့ဒါလေးကိုလည်းတို့ဒီလိုမျိုးဆက်လက်မယ်ဒီလိုဆက်လက်မယ်ဆက်ပြင်ဂရုလေးကိုပဲတို့နှိပ်မယ်
ဒါဆိုရင်တို့ကအဒီတိုင်းမလုံးချင်တော့ဘူးငါကိုယ်တိုင်းပဲပြန်ပြီးတော့ထားခြင်းနဲ့ဒါဆိုရင်လည်းရတယ်တို့ဒီမှာဒီလိုမျိုးလေးဖြစ်နေတာကို
ဟိုဘာဘာပြလောက်ရမလဲဆိုလို့ရှိရင်အန်ဂရုတွေ့လားပြပါတယ်အန်ဂရုအန်ဂရုမှာတို့ပြန်ပြီးတော့လောက်ပြီးလိုက်နော်အန်ဂရုမှာတို့ဘယ်လိုပြန်လောက်ပြီးမလဲဆိုရင်အမအပေါင်းလက္ခဏာလေးကိုတစ်ချက်နှိပ်မယ်အပေါ်ကအပေါင်းလက္ခဏာလေးကိုတစ်ချက်နှိပ်မယ်တစ်ချက်နှိပ်ပြီးရင်တို့ဒီ1နေပြီးတော့30ကြီးကိုပြန်ဆက်လက်မယ်ပြန်ဆက်လက်ပြီးတော့အန်ဂရုဆိုတာလေးကိုပြန်နှိပ်ပြီးလိုက်နော်အန်ဂရုဆိုတာလေးကိုပြန်နှိပ်ပြီးလိုက်တခါဒုတိယအပေါင်းအွက်လေးကိုတခါပြန်နှိပ်မယ်ပြီးလို့ရှိရင်ဒီစက်တစ်ကနေပြီးတော့စနစ်စက်တစ်ကနေ20ကြီးကိုပြန်ဆက်လက်မယ်ပြီးရင်အန်ဂရုလေးကိုပြန်နှိပ်ပြီးမယ်ပြီးလို့ရှိရင်တခါတတိယအပေါင်းလက္ခဏာလေးကိုပြန်ဖွင့်မယ်21ကနေပြီးတော့ဟာ21ကနေပြီးတော့သူ30ကြီးကိုပြန်ဆက်လက်မယ်အန်ဂရုလေးနဲ့ပြန်ပြီးမယ်ဒါဆိုရင်ခုနပေါ်ရဲ1 2အပေါင်းလက္ခဏာတွေအပုံပြောက်သွားမယ်ငကိုတိုင်းစရင်ပြန်ရလိမ့်မယ်ဟုတ်ပြီနော်ငကိုတိုင်းစရင်ပြန်ထွက်လိမ့်မယ်ဒါငကိုတိုင်းပေါ့နော်ဖြစ်လားဒီပါလဲ